ngatong yeng ngatong dio lao nga nei yo pyo sia si lo oh ho la bi ame ye la bi la bi ame ya le ta mi jin mo dagu daga khon nei cha mo lo ba bu ba pyo mo lo rong pyo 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 ए ऐ दामी जी मो लो बे म ब्यो लो म पी म टी लो म मी बा पिटे ညာ पिटे बा वा ए छिन छिन उ उ म ब्यो लो बा उ छिन छिन ब्यो दान या गा ने उ ए मा सम था नै लो ने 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 तमी रे बा सौ लो सौ काई मा म छि बे ने ने ए ले लाई ये ने ने सौ फोइन ने पी नी दे कैसा ई गा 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 ए मा ने उ सम था नै लो हा अमी अमी या ले अ लुई म नाओ या ली म नाओ या अमी मा पी जी जा सलो दी ता ली दे या छि आ मी ए हौ दे मला ने ने बाबा ब्यान सिन सा बा ओ दा म लौ ते ने ए या रे लौते ना रे म लौते ना रे फिटते ना रे म फिटते ना रे नेगा ओ ब्यो जे आ बा सा चाओ मा म छिबु ने ले लाइ दो लो ने गठो हा तुमी बा ये सका ओ म लन सा नाइ गे बे ने अवे तते को तखु ने एम बवा ने गाओ ने सिन ला गे या बा रे गा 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 मा बा बे छि लो गा मी एम बवा ने निन छा ला रा ले क्वा गा दलो लेम मा रे ता लेम मा ली ओ बा फि फि गा अमे थिन दलो खे दु मौ सो रा ओ प्या मे क्वा अखु अमे जेसु ने गा यांगों म्यो यो याओ ला बी ချန်ကမြို့မှာငါအလုပ်လေးကြိုးစားပြီးတော့တတိယအဖြစ်အောင်လုပ်ရမယ်။အာဟုတ်ပြီ။ရင်းဆုံးကငါအလုပ်တစ်ခုဘာပဲရရအလုပ်ရင်ရှာရမယ်။နေပေါ့ကရန်ကုန်မြို့ရန်ကုန်မြို့ဆိုတော့အလုပ်တွေလည်းပေါ့ပါပဲ။ဘာအလုပ်တွေရှိလဲကြည့်အောင်ကွာ။ဟာ။ဟုတ်ရှိမယ်စီပင်အကူကြီးပဲအလုပ်လေးပါလေးတောင်းမေးလိုက်အောင်မယ်။ဟယ်လိုအကူကြီးအကူအကူတို့ဒီမှာစီပင်မှာလူတွေပါလေလူလာမသိဘူးကွာ။ကျွန်တော်အလုပ်လေးလုပ်ချင်လို့เอ้ยนี่เลยดูอ่ะดูเลยกว่าเมนลงไหนบ่มาล่ะတော့ไม่ติดมาတော့ดีมั้ยดีแลนด์เจ้ามาสิอ้ายไม้ดิโอชิ้นอ่ะเหรอกว่าดาวเมนลงไหนมามล่ะอ่าลงไหนน่ะกว่ากูอ่ะเลยจนอ่ะบาพี่ๆลงไหนเนี่ยกองจนตะทีพี่แม่กองเลยเออจนบาพี่ๆลงเลยเปียเอ้ยราสุเลยพี่ออกเมนลงไหนเนี่ยสุเลยซ้ําลงจีบ่กว่าโอ้โหกูฮอกดีโลเนี่ยกระทุ้งเตี่ยวหาซีเป็นอ้ายตะมาเตี่ยวซะผิดเข้าไปเก๋ๆงาอลุดอย่าพี่กว่าလုံးရပြီဆိုတော့ကွာငါအရင်ဆုံးသူခိုင်းလိုမျိုးဒီမှာရှိတဲ့အမိုက်တွေကိုရှင်းရမယ်အမေကတော့ငါ့ကိုရှော့တက်လိုက်တာပဲငါကဘာမှမလုပ်တတ်တဲ့ကောင်ဆိုပြီးတော့အမေကငါ့ကိုအိမ်မောနေဆက်လိုက်တာဒီမှာငါရန်ကုန်ရောက်ချင်းအလုပ်တစ်ခုစရပြီကွာဒါအောင်အမေသိရင်တော့ပျော်နေတော့မှာပဲဟဲဟဲအဲ့ကဲနေအောင်အမိုက်ကလည်းနည်းနည်းပဲရှိရလားငါအမိုက်ပူရှင်းနိုင်လीပတ်စံပူရလीပဲကွာဟောဒီမဲ့တပုတ်ဟောငါရန်ကုန်မြို့ကောင်ကြီးကဒီလိုပဲညစ်ပတ်တာလားကြည့်ပါဦးကွာကားလမ်းပေါ်မှာအမိုက်တွေဒီတိုင်းပြစ်ထားကြတာဒီကောင်ကြီးတော်တော်စီးကမ်းမရှိတော့ပဲဟောဟုတ်ရှိမှလဲကားရောင်းနဲ့ကားဆန္ဒကြီးတစ်ခုပါလားရန်ကုန်မြို့ကတော့မိုက်တယ်ဟေးမိုက်တယ်အမေစီပြန်သွားရင်တော့ငါလုံးဝတထိဖြစ်ပြီးတော့ပြန်သွားမှရမယ်ဒါမှငါအမေအထင်သေးတာမခံရမှာကဲကဲအခုတော့ငါဒီနေ့အတွက်လှုပ်ရှားရှိရည်လဲပြီးအောင်လှုပ်ပြီးပြီဆိုတော့ကွာဒီတပုံမဲချန်တော့လဲဒါပြီးရင်တော့ငါအလုပ်လေးပြီးပါပြီကဲကဲကဲဒီနေ့အတွက်ဂျူတီကတော့ငါပြီးပြီပေါ့ကွာ။ Okay ဟာရမဆိုးဘူးကွာငါဒီအမိုက်ရှင်းတာတစ်ခါရှင်း85ချက်တောင်ရတယ်။ဆောက်ရမ်းချက်နဲ့ပမာဏကြီးပဲ။ Okay okay ဘာဖြစ်လောက်ရမှာပဲကွာငါတထိပ်ဖြစ်မဲ့ကောင်းမယ်။ကဲကဲတညာလုံးအမိုက်ရှင်းနေရတာကွာဒီမဲ့မိုးတော်ပြန်လင်းလာပြီ။ငါဘွားကြီးရလဲ။အကိုကြီးကျွန်တော်ဒီမဲ့အကိုခိုင်းလားလို့မျိုးအမိုက်တွေပါရှင်းပြီးသွားပြီကိုရဲ့။เออฮล่ะมะซู้กว่าเมนชินน่ะเปียงเนาะเปียงน่ะเนาะโอเคโอเคนาวเล่นด้วยเมนเฉยไว้ลาลงบ่กว่าเนาะอะคูรอเมนตะชาหลุนี่บาลีชายินแลชาจี้บ่กว่าง่ารู้ว่าหนีกินไม้ซื่อยอะหลอกอีอะหลอกก็ใต้ไม่หลอกอยากอูกว่าอ๋อโหกูๆอะล่ะซื่อจนญาณหนีลงมาเปลี่ยนลาเกมเนาะกูอะคูรอจนตะชาอะหลุนี่บาลีตั้วชาลายอูมั้ยเปียโอเคโอเคอิ่มอยู่บาดีญีดีโลเนี่ยงะท้องอ่ะตะชาหนีกินบ่มาลงกูด้วยอะหลอกตะคูอะซะชาบ่รอเด้ဟိုမှာကားရောက်ဆန်တာပဲကွာဒီမှာဝန်ထမ်းတွေပါကြီးလိုလားတော့မသိဘူးငါတစ်ချက်ကြည့်ရမယ်ကားရှိုးရုံးကြီးကတော့ရှယ်မိုက်တယ်ကွာငါဘက်မှာဒီလိုနေရာမျိုးတစ်ခါမှတော့မမြင်ဘူးမင်္ဂလာပါမောင်လေးဘာလိုအပ်လဲနော်အော်ဟုတ်မှကျွန်တော်တို့ဒီမှာလေဟိုဝန်ထမ်းလေးပါလေးများလိုလားမသိဘူးကျွန်တော်ဒီမှာလေအလုပ်လေးပါလေးလုပ်ရင်လို့အေးဝန်ထမ်းတော့လိုတဲ့ကောင်ရဲ့ဒီမှာငါတို့ကဒီပေါ့နော်ဒီကားအယောင်ဆန်တာမှရှိတဲ့ကားလေးကိုတန်ရှင်းလောက်အောင်ပါကွာမင်းအဲ့ဒါတွေကိုလုံနိုင်ပါမလားကျွန်တော်ဘဝကလည်းတန်ရှင်းဘဝမလွတ်ပါလားနော်ဒါပေါ့ဗျာကျွန်တော်လုံနိုင်တာပေါ့ဒါပေမဲ့ကျွန်တော်ဒါလုံရင်ဘယ်လောက်ရတော့အာမင်းကလည်းဒါတော့ပြောကြမလို့ဘူးကွာငါတို့ကားရှုံးလုံးရင်ပဲကြည့်လိုက်လေအနေထားကိုပဲမင်းကြည့်လိုက်ကွာငါတို့ကပေါ့သေးသေးမှမဟုတ်လားအဲ့တော့မင်းကားတစ်စီးရှင်းလို့ရင်မင်းဒေါ်လာ100ရမယ်ဟောများလိုက်တဲ့ပမာဏပဲဟုတ်ပြီဟုတ်ပြီအမကြီးအဲ့ဒါဆိုလည်းကျွန်တော်ဒါလုံမယ်ဗျာအေးလုံမယ်ဆိုမင်းဟိုဘက်မှာတွေ့ယူနီဖောင်းလေး
အဲ့ဒါလေးကိုလဲလိုက်ကွာအလိုက်လဲပြန်တော့မင်းအလောက်စားဝင်လို့ရပြီအဟောမဟုတ်ကျေးဇူးပါအမကြီးနိုးနဲ့ငါတို့ဟာကားရှိုးတော့တစ်ခုမှလည်းအလုပ်ရခဲ့ပါဗျာအမပြောလို့ပဲကွာဒီကားတွေကဖုန်တွေကိုလိုက်တော့မှာဆိုတော့ငါတောက်ကြည့်လိုက်မယ်ကွာအိုးဟုတ်သားပဲကွာငါဒီမှာကားလစီရှင်းလို့ရှင်တရာတော်ရတာပဲငါညာဝိုင်းလုတ်တယ်ဟိုတန်ရှင်းအလုပ်ထဲပို့ပြီးတော့ကောင်းတာပဲကွာအဆိုးကွာငါဒီအလုပ်သာလုပ်လို့ရှင်ငါမြင်မြန်ချမ်းသာနိုင်တယ်ငါအိမ်လေးမြင်မြန်ပြန်လို့ရတယ်ကွာငါအမေငါအထင်သေးမှာမဟုတ်တော့ဘူးဒီတော့ကငါမျိုးကြီးပြာကြီးရောက်နေတာဆိုတော့ငါ့ကိုလူတွေအထင်မသေးအောင်လို့ငါကားတစ်စီးတော့ဝယ်စီးမှရမယ်ကွာဟုတ်ပြီငါကားရှိုးတော့မှလွတ်လို့ရနေကားဝယ်စီးရမယ်ဒါပေမဲ့ဒီအနေထားတွေကငါဝယ်နိုင်တဲ့အနေထားတွေတော့မဟုတ်ဘူးကွာအမစီတစ်ချက်မေးကြည့်အောင်မယ်ဘာကားတွေရှိလဲဒါနဲ့အမကြီးဒီကားရှိုးတော့မှပေါ့နော်ဟိုဘာကားတွေအများကြီးရောင်းတာလည်းမသိဘူးဗျရောင်းတဲ့ကားတော့အစုံပဲမောင်လေးရဲ့အတီမာကွာအမတို့စီမှာကားတွေကမျိုးစုံရှိတယ်โอ้ซีเน่เนี่ยกาดิอาสาจารย์พวกดีมั้ยซีจี้เนี่ยกาดิอส่งชื่ออ่ะเว้ยเปียจารย์พวกชูรุ่นเนี่ยแชร์ไมค์ล่ะเว้ยจารย์ณีทางเนี่ยส่วนจารย์ดีโปรบอกกาลีတော့ဝင်နိုင်มั้ยထင်တယ်ဗျဟုတ်ပြီဟုတ်ပြီจารย์ဝင်နိုင်တာဗောဗျာจารย์ဒီมาปะสันจารย์มา 2,500 จารย์เอาရှိနေပြီโปรบอกက 1,500 เลยဆိုတော့จารย์ဟမ်မျိုးတက်တာမကြတဲ့ဦးจารย์ก้าဝင်နိုင်ပြီရန်ကုန်မျိုးကြီးมาအလောလောอ่ะဒါအမိုက်တယ်ကွာငါအိမ်မှာသာဆက်နေလို့ရှင်ငါအမေလည်းငါအစွမ်းစားတွေကိုမြင်ရမှာမဟုတ်ဘူးကဲငါပะสันလည်းရပြီဆိုတော့ကွာငါဒီအလောက်ကနေနားလိုက်တော့မယ်ငါတတိဖြစ်မဲ့ကောင်လေးဟုတ်တယ်မလားငါတန်ရှင်းလုံးမဲ့ကောင်မဟုတ်လားကဲကဲကဲအမကြီးကျွန်တော်ဒီနေ့အတွက်အလောက်ကတော့ဒီလောက်ပဲပေါ့နော်အဲနောက်လိုရင်လည်းလာခဲ့မယ်ဗျာမလိုတော့လည်းမလာဘူးပေါ့နော်ဒါနဲ့ကျွန်တော်ဒီကရတဲ့ပတ်စံလေးနေဗျာကျွန်တော် probox ဈေးလောက်တော့ဝယ်အောင်မယ်အမကြီးအဲနင်မိုင်းလိုက်လားဟဲ့ဟုတ်တယ်အမကြီးကျွန်တော်ဒီလိုပဲလေအနေထားဟုတ်တယ်မလားအေးအဲ့ဒါဆိုနင်ဟုတ်မယ်နင်တွေ့လားဟုတ်ကားပါကင်အေးအဲ့ဒီပါကင်ကိုသွားနေဝယ်ထားတဲ့ကအိမ်မှာရှိလိမ့်မယ်။အော်ဟုတ်ဟုတ်မဟုတ်ကျေးဇူးတော့မအားဆိုကျော်သွားပြီနော်။ဒီလုံးနဲ့ငထုံးဟာမျိုးရရောက်ချင်းပါနေပရိုဘောက်ကားတစ်စီးကိုဝယ်နိုင်ခဲ့ပါတယ်။အနေထားမွေဖောက်မှမဟုတ်တာကွာငါဆရာကြီးပဲလေ။ဟုတ်ဒီမှာငါပရိုဘောက်ကားလေးရပြီကွာ။ကဲကျွန်တော်ဒီစတိုရီကိုလုံးနေနေပဲဒီဂိမ်းက error တက်ပြီးတော့ black screen ပဲပေါ်တော့ပါတယ်။ဆိုတော့ဘာလို့လဲဆိုတော့ဒီဂိမ်းကအခုမှအားလီအဆက်ပဲရှိပါသေးတယ်။ဂိမ်းကအပြည့်မထွက်သေးဘူးပေါ့ဗျာဆိုတော့ကျွန်တော်ဒီ story ရဲ့အဆက်ကိုဒီဂိမ်းအပြည့်ထွက်တဲ့အခါကျမှထပ်ပြီးတော့လောက်ပါမယ်ဒီ map ကိုစမ်းစောကြည့်နေတဲ့ဆိုရင်တော့ကျွန်တော်တို့ Roblox ထဲမှာမြန်မာ city လို့ရိုက်ရှာပြီးတော့ search လုပ်ရပါတယ်ဆိုတော့ကျွန်တော် story ရတော့ဒီလောက်နဲ့ရိုက်ရမယ်ပေါ့နော်ဒီဂိမ်းအပြည့်ထွက်တဲ့အခါကျမှပဲထပ်ပြီးတော့လာပါမယ်ဆိုတော့အားလုံးပဲနောက်တဲ့ video တွေမှာလည်းပြန်တွေ့ကြပါမယ်အားလုံးပဲဘိုင်ဘိုင်အမေကတော့ငှောက်ရှော့တက်လိုက်တာပဲငါဘာမှမလုပ်တတ်တဲ့ကောင်ဆိုပြီးတော့အမေကငှောက်အိမ်မောင်းနေဆက်လိုက်တာဒီမှာငါရန်ကုန်ရောက်ချင်လို့တစ်ခုစရပြီကွာ။ဒါအောင်အမေတည့်ရင်တော့ပျော်နေတော့မှာပဲ။ကဲကဲနေအောင်အမိုက်ကလည်းနည်းနည်းပဲရှိရတယ်။ငါအမိုက်ပူရှင်းနိုင်ပြီပတ်စံပူရလိမ့်မယ်ကွာ။ဟောဒီမဲ့တပုတ်